S တောင်တန်းမှာဆိုလို့ရှိရင်ရဟန်းယင်ဖြင့်အထူးကယ်ဆယ်ရေးပြုလုပ်နေရဆိုတဲ့တင်ကိုတင်ဆက်ပေးမှာလည်းဖြစ်ပါတယ်။ပြင်သစ်နိုင်ငံ S တောင်တန်းမှာဆိုလို့ရှိရင်တော့ဇန်နဝါရီလ2ရက်ကပြုလုပ်ခဲ့တဲ့ကယ်ဆယ်ရေးလုပ်ငန်းအတွင်းမှာဆိုလို့ရှိရင်ရဟန်းယင်မှုကသူ့ရဲ့ရဟန်းရှင်မောင်ပေါ်တော့ဒီကျွမ်းကျင်မှုကိုပြသခဲ့တာလည်းဖြစ်ပါတယ်။တရားရနေတဲ့နှင်းလျှောစီးသမားကိုရဟန်းယင်ဘော်ကိုမတင်ပေးခင်မှာပြင်သစ်ရဲတပ်ဖွဲ့ကအကူအညီတွေပေးခဲ့တယ်လို့လည်းဗီဒီယိုမှတ်တမ်းတွေမှာဖော်ပြထားရလဲဖြစ်ပါတယ်။အဲ့ဒီဗီဒီယိုမှတ်တမ်းမှာဆိုလို့ရှိရင်တော့ဒဏ်ရာရနေတဲ့နှင်းလျှောစီးတဲ့တမားရဲ့ပေါ့နော်အနာကိုရဟန်းယင်မူကပြန်တမ်းပြသခဲ့တဲ့လှုပ်ဆောင်မှုတွေလည်းပါဝင်ခဲ့တာလည်းဖြစ်ပါတယ်ခင်ဗျ။ဒီမှာဆိုရင်ပြင်သစ်နန္ဒမိတ်ထဲကအန်တိုနီယေဂန်နာမှာသူ့မိသားစုနဲ့နှင်းလျှောစီးခဲ့တာနဲ့သူ့သားရဲ့တငယ်ချင်းဖြစ်တဲ့ဘရူနိုဒစ်ရီယာနဲ့ပေါ့နော်ဒါသူ့အားဆိုရင်ဒါတောင်တရင်ချော်လဲပြီးတော့ဒဏ်ရာရခဲ့တဲ့ဗီဒီယိုမှတ်တမ်းတွေကိုနီကိုလတ်အနေနဲ့ကလူမှုကွန်ရက်ပေါ်မှာဖော်ပြခဲ့ရလဲဖြစ်ပါတယ်။ဒဏ်ရာရရှိခဲ့တာကြောင့်အကူအညီတောင်းခံခဲ့ပြီးတော့ကယ်ဆယ်ရေးလုပ်နေတဲ့မှတ်တမ်းတွေကိုအခုလိုမျိုးပြန်လည်ပြီးတော့ဖော်ပြခဲ့တာဖြစ်တယ်ဆိုပြီးတော့လည်းဒရီလီအနေနဲ့ကပြောကြားခဲ့ရလဲဖြစ်ပါတယ်ရှင့်။